ကဲဒီတစ်ခေါက်တော့အနုပညာရှင်တွေရဲ့လက်တလောလှုပ်ရှားမှုတွေကိုကြည့်ရမယ့်အစီအစဉ်ဖြစ်သွားပါပြီ။အဲ့တော့ပရိသတ်တွေအားပေးနေတဲ့အနုပညာရှင်တွေကသူတို့အနေနဲ့ဒီအားပေးလက်ခံမှုတွေဆက်လက်ရရှိဖို့အနုပညာဝန်ဆောင်တွေပုံမှန်ပြီးတော့ဖြည့်ဆွမ်းနိုင်ဖို့အတွက်လက်တလောမှာသူတို့ဘယ်လိုလှုပ်ရှားမှုတွေရှိနေလဲဆိုတာကိုလောင်းနှုတ်လည်လာမှာပါ။ဒါဆိုရင်ပြည်သူချစ်တဲ့အနုပညာရှင်တွေလက်တလောသူတို့ဘာလုပ်နေလဲ။အခုလက်တလောကတော့ဟိုပြီးခဲ့တဲ့တလောတော့ CLMV တို့ ACMES ဆိုတာရှိတယ်လေဒီ summit တွေလာကျင်းပါတယ်။အဲ့ဒါနဲ့ပတ်သက်တဲ့တချင်းတွေဒီတီလုံးနေဖန်နေဖြစ်တယ်အဲ့တော့ပြီးပါပြီပေါ့နော်အဲ့ကိုပိုင်အနေနဲ့ကတော့ဒီမြစ်အိုကြီးဆိုပြီးတော့အတွင်လာတဲ့မနစ်ကစပြီးတွင်လာတဲ့ series ကပြီးပြီအခုလက်ထက်မှာအချောရောက်နေပြီပေါ့နော်အဲ့ဒါဒီဂျပန်က audio engineer တွေနဲ့တွဲပြီးတော့လုပ်ထားတာပေါ့အဲ့ခွေကပြီးပြီနောက်ပြီးတော့ဒီ MRD4 နဲ့တွဲပြီးတော့လည်းဟို music education အစီအစဉ်လေးတစ်ခုပေါ့နော်အဲ့ဒါကတော့မြန်မာဂီတနဲ့ဒုတိယပတ်သက်တဲ့အဲ့ဒီအစီအစဉ်လေးကိုလည်းလုပ်ထားပါတယ်ဟုတ်ကဲ့မကြခင်မှာနီထရက်ရှိတော့မယ်ဒီနေ့ရဒုတိယ D series album အနည်းအောင်ဆိုတော့ D series album အတွက်နီနီအလုပ်တွေတော်တော်ရှုပ်နေပါတယ်ခုကဟိုအကုန်လုံးကိုအချောသက်အပြီးပြင်နေရပါတယ်နောက်ပြီးတော့မကြခင်မှာဒီ July လပေါ့နော် July လ19ရက်နေ့အာဇာနည်နေ့မှာချီယာပရိသတ်များအားလုံးနဲ့နီကမီနီကွန်ဆတ်တစ်ခု season ထားပါတယ်နီနီပါဝင်မနီတငယ်ချင်းနေအဓိကတော့နီနီဆိုမှာပါအဲ့တော့အဲ့မီနီကွန်ဆတ်ကိုလာမဲ့July လ19ရက်နေ့ကျရင် Junction Square ရဲ့indoor promotion area မှာနင်ရဲ့တူတူ chair ပြတဲ့အားလုံးအတူတကွာတွေ့ဆုံပါမယ်။အဲတွေ့ဆုံတဲ့နေ့ရက်မှာပဲနင်ရဲ့ album လဲတခါရဲ့ promotion လုပ်မယ်။နင်ရဲ့ mini concert လဲတခါရဲ့တည်ဆိုးဖြစ်ပါမယ်။ခုချိန်မှာဆိုလို့ရှိရင်မြမရုပ်ရှင်လောကအရင်အားထက်ပုံမှုပြီးတော့ထုံထောက်တိုးတက်လာတဲ့အခြေအနေဖြစ်ပါတယ်ဒီမှာဆိုရင်ရုပ်ရှင်ဇာတ်ကားကြီးတွေအည်သွေးပြည့်မီတဲ့ဗီဒီယိုဇာတ်ကားတွေအများကြီးပေါ်ပေါက်လာမှာဖြစ်တယ်လို့ပဲဒီကြားထဲမှာလည်းပဲနောက်ထပ်တိုးတက်မှုတစ်ခုအနေနဲ့မြမရုပ်သံ series တွေကိုလည်းပရိသတ်တွေအားပေးလာတာကိုတွေ့ရမှာပါဒါကြောင့်မလို့အခုလိုမျိုးဒီလတ်တလုံးမှာဆိုရင်ပုံမှုပြီးတော့တိုးတက်လာတဲ့အည်သွေးပြည့်ဝလာတဲ့မြမရုပ်သံ series တွေပေါ်မှာဝါရင်းနဲ့အနုပညာရှင်တွေအမြင်ကိုလည်းပရိသတ်တွေအတွက်တင်ဆက်ထားဖို့စီစဉ်ထားပါတယ်ဒါဆိုလို့ရှိရင်ဘယ်အနုပညာရှင်တွေကမြမရုပ်သံ series ရဲ့တိုးတက်မှုနဲ့ပတ်သက်ပြီးတော့အထင်မြင်ချက်တွေပေးသွားဆိုတော့အခုပဲကြည့်လိုက်ရအောင်နော်အန်တီလေးရုပ်တံတွေဇလံတစ်ခုတော့ရိုက်ထားပါတယ်ဒီလေးရုပ်တလင်ဆရာကြီးလင်းရုပ်တလင်ရဲ့ဓမ္မဝိလာသဆိုရယ်လေဟိုရုပ်တံတွေဇလံကိုရိုက်ကူထားအခုတော့ပြီးသွားပါပြီအန်တီဆက်တက်တွေလည်းထိုးပြီးသွားပြီအဖို့ပဲချမ်းမာတော့တယ်အဲ့လိုလေးရိုက်ထူတာအန်တီတော့အဲ့တော့ကိုတွေးကြုံဒီရုပ်တံတွေကိုကိုယ်တိုင်ရိုက်တဲ့ခါကျတော့မြင်တွေ့လာတဲ့ခါမှာအန်တီရဲ့အဲ့ဒါလေးအပိုင်းလေးကိုမြင်တွေ့ရတာပေါ့နော်ဟိုမှာကျတော့အဲ့လိုမဟုတ်တော့ဒါပိသက်ကလက်ခံလက်ခံတယ်လို့ရုပ်တံတွေဇလံကိုသူကထတ်ချိန်နဲ့ချဲ့နေတာပဲဇက်ကမသိရင်တော့အုပ်ပေါ့နော်အဲ့လိုလေးအပိုင်းနေတော့အန်တီတို့နိုင်ငံနဲ့တော့ကြွားချတာတော့အန်တီအဲ့ဒါလေးအတွေ့ရတော့စီးရွက်တွေနဲ့ပတ်သက်လို့တော့ဒီဒီပြောချင်တာဒီဒီတို့တစ်ချိန်တော့ဆိုကိုရီးယားကားတွေလောက်ပဲကြီးခဲ့ရတာလေဒါတွေဟိုးပဲမမက်မမောနဲ့ညစဉ်ပေါ့ထမင်းတော်မစားနိုင်လောက်ကြီးခဲ့ရတာအခုမြန်မာတွေရိုက်တဲ့ကားတွေဝင်လာခဲ့တဲ့အခါကျတော့ဒီလိုအရန်ကျိနေတယ်ပြောတယ်ဘာဖြစ်လို့ဆိုတော့ဒုပမာတွေလည်းဒီလိုရိုက်နိုင်ပါလေဆိုတာကိုပြနိုင်တယ်အခုဆိုလို့ရှိရင်တော်တော်ထိုးဖောက်ပါတယ်ဗမာတွေရိုက်တဲ့ဇလံတွဲတွေကိုတချို့ဆိုခွေမထွက်ဘူးလားတော့မေးတယ်ဒါပေမဲ့ MRTU ကလည်းဘာဖြစ်လို့လဲတော့မသိခွေမထုတ်တော့ခက်နေတာပေါ့နော်အဲခွေတောင်ထွက်စီကျင်ကြပါတယ်သူတို့အရန်ကြိုက်ကြတယ်အရန်လက်ခံပါတယ်အမမြင်လို့လေအဲ့လိုရိုက်တဲ့နဲ့ထင်တာပဲစီးရီးတွဲရလေဘာဖြစ်လို့လဲဆိုတော့အခုဝိညာဉ်ရိုက်တဲ့ဇလံတွဲဆိုလဲလေဘာပြောလဲအမတော်မှညတိုင်းဟိုကိုရီးယားကားလိုပဲစောင့်ကြည့်နေရပြီလေအဲကိုရီးယားကားတွေရင်တော့ဆိုကိုရီးယားဇလံတွဲပေါ့တော့သူကမကားလာမအသေးသေးလေးစောင့်ကြည့်နေရတယ်လို့ပဲအခုဝိညာဉ်ဆိုင်တဲ့ဟဲ့ဘာဖြစ်သွားပြီလဲဘသူတက်တာလဲဆိုတာမျိုးကိုစိတ်ဝင်စားနေရပြီအဲ့တော့ဇလံတွဲတွေနောက်တော့ဟိုဘာပြောဇလံတွဲတွေများလာတော့လဲကိုရီးလည်းတေးဥဆောင်လို့ရပါဘောမတို့ပါတဲ့ကားဆိုရင် flowers and butterfly အဲပြောစရာကြီးလေ series အဲ့လိုမျိုးရရတယ်အဲ့တော့ဘာဘာပြောပိဋကတ်တွေလဲစိတ်ဝင်စားကိုလဲစိတ်ဝင်စားတယ်ဆိုတော့ပိဋကတ်တွေလဲစိတ်ဝင်စားပါတယ်သူများရိုက်လို့လိုက်ရိုက်တယ်လို့လည်းမမြင်ပါဘူးဘာဖြစ်လို့ရိုက်တင်တယ်လေဒါဆိုလို့ရှိရင်ဘာပဲပြောသူများတော်လုတ်ပြနိုင်သေးတာပဲကိုနိုင်ငံမှာကိုလူမျိုးတွေကလုတ်ပြနိုင်ရမှာပေါ့ဟုတ်တယ်မလားဒီဇလန်တော့ဗမာဇလန်တွဲကိုလဲပိဋကတ်ကစောင့်ကြည့်ရတယ်ဆိုတော့ခုံယူဖို့ကောင်းတာပါThank you.
ဒီနေ့အနုပညာမှုကောင်းငယ်အစီအစဉ်ကနေတင်ဆက်သွားတဲ့အနုပညာသတင်းအသစ်တွေကိုပရိသတ်တွေနှစ်သက်လိမ့်မယ်လို့ပြောလိမ့်ပါတယ်။အနုပညာမှုကောင်းငယ်အစီအစဉ်ကတော့ပရိသတ်တွေအတွက်အပတ်စဉ်တနင်္လာနေ့ကနေတောက်ချာနေ့အထိအနုပညာသတင်းအသစ်တွေနဲ့ရှိနေပြီးမှာပါ။အကယ်၍ပရိသတ်တွေကိုယ်တိုင်ကဝင်ရောက်ပြီးတော့အားပေးလို့ရတဲ့အကြံပေးလို့ရတဲ့ဓမ္မမှုလို့ရှိရင်ပြသပေးတာဖြစ်တဲ့အကြောင်းအရာတွေကိုလည်းပြန်ပြီးလေ့လာခြင်းသေးတယ်ဆိုလို့ရှိရင်တော့ www.facebook.com/askguysshow မှာဝင်ရောက်ကြည့်ရှုဖို့လည်းဖိတ်ခေါ်ပါရစေ။ဒါကြောင့်ဒီနေ့မှဆိုရင်အနုပညာသတင်းအသစ်တွေကိုတင်ဆက်ပေးပြီးဖြစ်လို့နောက်တစ်ပတ်တနင်္လာနေ့မှာပြန်လာခဲ့ပါမယ်ရှင်။ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်နော်။